မေကန်ပြည်အောင်စုကနေ VOA TV သတင်းလွှာကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။အခုဆက်ပြီးတော့အမေရိကန်နိုင်ငံရေးနဲ့ပတ်သက်တဲ့သတင်းဆောင်မတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်။သမ္မတဒေါ်နယ်ထရမ့်ပထမဆုံးအကြိမ်ပြည်ပခီးထွက်သွားပေမဲ့အမေရိကန်နိုင်ငံရေးမှာရုရှားရဲ့ဝင်ရောက်ဆော့ဖတ်မှုကိစ္စကိုဆက်ပြီးတော့အာရုံစိုက်နေကြဆဲဖြစ်ပါတယ်။ဖက်ဒရယ်စုံစမ်းစစ်ဆေးရေးဘူရို FBI ဒါရိုက်တာဟောင်းဂျိမ်းစ်ကိုမီကိုသမ္မတဒေါ်နယ်ထရမ့်ကယူသွနေသူလို့ပြောဆိုခဲ့တယ်လို့ရုရှားရဲ့စုံစမ်းစစ်ဆေးနေတဲ့ PR ပေးမှုတွေယော်သွားအောင်လို့ကိုမီကိုရာထူးကဖယ်ရှားလိုက်တာဖြစ်တဲ့အကြောင်းပြောဆိုခဲ့တယ်ဆိုပြီးတော့သတင်းတွေကရေးသားထားပါတယ်။ဒါနဲ့ပတ်သက်လို့အင်ပီရိုရာရှိတွေဘက်ကတော့အတီးပြူရာမျိုးဒါမှမဟုတ်ငင်းဆိုတာမျိုးမလုပ်သေးပါဘူး။ဖီဝေသတင်းတောင်မိုက်ကယ်ဘူမန်ပေးပို့တဲ့သတင်းကိုဦးသိန်းထိုင်ဦးကတင်ပြပေးပါလိမ့်မယ်။သမ္မတဒေါ်နယ်ထရမ့်ရဲ့ဝန်ကြီးအဖွဲ့ဝင်တွေကိုဆော်ဒီအာရေဗျာနိုင်ငံမှာတခန်းတလားကြိုဆိုတင်ချိန်မှာပဲနယူးယောက်တိုင်းသတင်းစာကြီးက FBI ညွှန်ကြားရေးမှူးအောင်ဂျိမ်းစ်ကော်မီကိုသမ္မတထရမ့်ကယူသွနေတဲ့သူစိတ်မနှံ့တဲ့သူဖြစ်တယ်ဆိုပြီးပြောဆိုခဲ့တယ်လို့ရေးသားခဲ့တယ်လို့ရုရှားနဲ့ဆက်နွယ်မှုအပေါ်စုံစမ်းနေတဲ့ FBI ရဲ့ဖိအားပေးမှုတွေညော့သွားအောင်လုပ်မယ်လို့သမ္မတထရမ့်ပြောဆိုခဲ့တဲ့အကြောင်းသတင်းစာတွေမှာရေးပါတယ်။ဒီကိစ္စသတင်းတောက်တွေရဲ့မေးမြန်းချက်တွေကိုအင်ဂျီရောရာရှိတွေရှောင်လွှဲဖြေနေရပါတယ်။ I don't remember exactly what the president said and သမ္မတအတိအကျဘာပြောတယ်ဆိုတာကျွန်တော်တို့တိတိကျကျမှတ်မှတ်မိပါဘူး။ New York Times သတင်းစာမှာရေးသားချက်တွေကသမ္မတမိန်ကွန်းကိုတိုက်ရိုက်ကိုးကားရေးတာမျိုးမဟုတ်ဘူးလို့မြင်ပါတယ်။သမ္မတထရမ့်ရုရှားနိုင်ငံဂျာယီဝင်ကြီးနဲ့တာဝန်ကြီးတွေကိုတွေ့ဆုံတဲ့အချိန်မှာအမျိုးသားလုံခြုံရေးအကြံပေး Asia Max Master ရှိနေခဲ့ပါတယ်။ ABC ရုပ်သံဒီသတင်းပတ်အစီအစဉ်မှာအမေရိကန်ရွေးကောက်ပွဲပေါ်ရုရှားရဲ့စစ်ဘက်မှုကိစ္စစုံစမ်းစစ်ဆေးနေတဲ့အကြောင်းအရာကိုသမ္မတထရမ့်ကရုရှားသံတမန်အနေနဲ့ထိတ်တိတ်ပြောဆိုခဲ့တာမျိုးရှိမရှိထက်ခါတလဲလဲမေးမြန်းချက်တွေကို Max Master ကမဖြေပဲညင်းဆိုခဲ့ပါတယ်။ The intent of that conversation was to say what I'd like to do is ပြောဆိုခဲ့တာတွေရည်ရွယ်ချက်ကရုရှားနဲ့ပတ်သက်တဲ့သတင်းတွေပဲအသားပေးရေးနေတဲ့အနေအထားကိုကြော်သွားအောင်လုပ်ချင်တယ်ပူးပေါင်းဆောင်ရွက်ဖို့နည်းလမ်းတွေရှာမယ်ဆိုတဲ့အကြောင်းပါတကယ်တမ်းမှာတော့ရုရှားနဲ့ပတ်သက်တဲ့ညင်ပေါ်မှုကိုကြော်လွှားနိုင်မှုနေသားသား FBI ဒါရိုက်တာကိုဘီကိုထုတ်ပယ်လိုက်တာကစပြီးတရားရေးဌာနကဒီကိစ္စမှာအထူးစုံစမ်းစစ်ဆေးမှုတယောက်ကိုခန့်အပ်ရင်းစုံစမ်းမှုတွေကိုအချိန်မြင့်လုပ်ဆောင်လာနေပါတယ်ဒီမိုကရေစီအောက်လို့တော့မတ်ဘရက်ရှာမန်ကအခုလိုပြောပါတယ် We have no idea whether there was collusion or not was Comey fired တမရထရိုင်အတွင်းစီးထဲမှာဒီကိစ္စလျှို့ဝှက်ပူးပေါင်းကြံစည်မှုတွေရှိမရှိကျွန်တော်တို့မသိပါဘူးဒီလိုလျှို့ဝှက်ပူးပေါင်းမှုတွေပေါ်စုံစမ်းစစ်ဆေးတာတွေမအောင်မမြင်ဖြစ်အောင်လမ်းကြောင်းလွဲသွားအောင်ခုံမီးကိုရာထူးကဖယ်ရှားခဲ့တာလားကျွန်တော်တို့စောင့်ကြည့်ရပါလိမ့်မယ်ရုရှားအရင်းနဲ့ပတ်သက်လို့ယင်းမျိုးသားလုံခြုံရေးအကြံပေးရရှိအောင်မိုက်ကယ်ဖင်းကိုစစ်ဆေးတာတွေရဆိုင်ရေးသမ္မတထရမ့်ကသူ့အပေါ်ဖိအားပေးတာတွေလှုံ့ဆော်ခဲ့တဲ့ဆိုပြီးကော်မီကရုံးစာတစ်စောင်အစီရင်ခံစာရေးခဲ့တယ်လို့သတင်းတွေမှာဖော်ပြပါတယ်။တကယ်လို့ဒီသတင်းတာမှန်ခဲ့မယ်ဆိုရင်လွှတ်တော်ကော်မတီကကော်မီရေးခဲ့တဲ့ရုံးစာအစီရင်ခံစာကိုလွှတ်ပြီးကိုလိုလားနေတာပါ။ Republican ဟောလွှတ်တော်အမတ် Jason Chavez ကတော့ဒီမှတ်တမ်းကိုဘယ်သူမှမမြင်သေးတဲ့အကြောင်းနဲ့ဘယ်မှာထားသလဲဆိုတာကိုမသိတဲ့အကြောင်းမှတ်တမ်းရှိမရှိသိသည်မသိသည်ဖီအားပေးတာတွေကိုဆက်ပြီးလှုပ်ဆောင်သွားမယ်လို့ပြောဆိုပါတယ်။အော်လိုဒေါ်ဒီမိုကရက်အမတ်အယ်ဂျာကမ်မင်းစ်ကလည်း ABC ရုပ်သံကိုအခုလိုပြောပါတယ်။ I think documents will help us အဲ့မှာတောင်းတွေးမှာပဲဘယ်ဟာအမှန်လဲဘယ်ဟာလိမ်လာလဲဆိုတာကိုတရားတွေ့နိုင်မှာပါ။ဖုံးကွယ်ထားတာတွေရှိမရှိဆိုတာလဲစုံစမ်းဖော်ထုတ်ရပါလိမ့်မယ်။ယာရူကဖေရှားခံခဲ့ရတဲ့ FBI ဒါရိုက်တာဂျိမ်းစ်ကော်မီကိုတိုင်လဲလာမယ့်သတင်းပတ်တွေအတွင်းလွှတ်တော်ရှေ့မှောက်မှာလူသိရှင်ကြားတရားဝင်သက်သေထွက်ဆိုဖို့မျှော်လင့်နေကြပါခင်ဗျာ